မင်္ဂလာပါပရိသတ်ကြီးဒီကနေ့မှာတော့2017ခုနှစ်ကထွက်ရှိထားခဲ့တဲ့ AAL ဆိုတဲ့အမေရိကန်သိပ္ပံစစ်ကူရင်စက်ကားတကားကိုတင်ဆက်ပေးသွားလိုပါတယ်။စကားအစမှာဆိုတော့ FCL ကိုကျင်းပဗီဒီယိုတစ်ခုကနေတဆင့်မိတ်ဆက်ပေးပါတယ်။ဒါကို Green စနစ်သိပ္ပံပညာရှင်ဖြစ်သူ Andrew ကစက်ကြောင်းပြန်ပြောပြပေးထားပါတယ်။သူကသူ့ရဲ့အသည့်အစမ်းတီထွင်ထားတဲ့မိပညာဖွံ့ဖြိုးမှုခွေးတစ်ကောင်နဲ့ဆင်ပြီးခွေးရဲ့တစ္ဆာရှိမှုနဲ့ပေါင်းစပ်ထားတဲ့စစ်တပ်ကိရိယာတစ်မျိုးကိုဖော်ပြထားပါတယ်။ဗီဒီယိုရဲ့ URL ချက်ကတော့ဒါရီကိုထောက်ပံ့ပေးဖို့ contract တစ်ခုရရှိရန်ပဲဖြစ်ပါတယ်။ဗီဒီယိုအထက်ကနေနာမည်တွေကတိုက်ခိုက်မှုပောက်ကွဲမှုနဲ့ထောက်ပံ့ပို့ဆောင်ရေးဆိုတဲ့စကားလုံးတွေကနေတဆင့်ဆင်းသက်လာတဲ့ဆိုတာကိုကျွန်တော်တို့သိလိုက်ရပါတယ်။နောက်တစ်ခါမှဆိုရင်တော့ My Hey ဟာစင်ကယ်ဝေးနဲ့နိုင်ငံခြားကိုဖျက်မောင်းရတဲ့ပွဲတစ်ခုမှာပါဝင်ရှင်ပြိုင်နေတာတွေ့ရပါတယ်။သူဟာပြိုင်ပွဲကိုအနိုင်ရနေပေမဲ့လည်းဒေါန်ရှိုးတစ်ခုမှာအရှိန်လျှော့လိုက်တဲ့အခါမှာတော့ပြိုင်ဖက်တစ်ယောက်ဖြစ်တဲ့ Sam Fountain ကသူ့ကိုဝင်တိုက်ပြီးသူ့ရဲ့ဆိုင်ကယ်ချင်းကျုပ်ကိုဖျက်ဆီးသွားပါတယ်။ဒါကြောင့် Sam ဟာပြိုင်ပွဲကိုအနိုင်ရရှိသွားပါတယ်။မိုင်နဲ့သူ့အဖေချက်ကပူချမ်းတာတိတာပြီးတော့ဥစ္စာပစ္စည်းပြည့်စုံတဲ့ Fountain မိသားစုအဖွဲ့အစည်းကနေနောက်ပြိုင်ပွဲအတွက်ချင်းကျုံငားဖို့ကြိုးစားရန်ရှိကပ်လာပါတယ်။ဒါပေမဲ့သူတို့ရဲ့တောင်းဆိုမှုကငင်းခံလိုက်ရပါတယ်။ကန်ကောင်းရှင်တော့သူတို့ပြိုင်ဖက်တွေရဲ့တငယ်ချင်းတစ်ယောက်ဖြစ်တဲ့ Sarah Ray ကချင်းကျိုးတစ်ခုကိုခိုးယူပြီးတော့မိုင်ကိုလက်ဆောင်ပေးလိုက်ပါတယ်။အကျိုးဆက်အနေနဲ့မိုင်ကပြိုင်ပွဲဝင်နိုင်လိုက်ရုံတမကအဲ့ဒီနေ့အတွက်အဓိကပြိုင်ပွဲဖြစ်တဲ့ Final ပွဲစဉ်ကိုပါအနိုင်ရရှိသွားခဲ့ပါတယ်။ပြိုင်ပွဲပြည့်နောက်ဆမ်ဟာပါတီပွဲတစ်ခုကိုဖိတ်ဖို့မိုင်စီလာခဲ့ပါတယ်။မိုင်ကဖိတ်ကြားမှုကိုလက်ခံဖို့တွန့်ဆုတ်နေပေမဲ့သူတို့ထွက်သွားတော့ဖို့ပြင်ဆင်တဲ့အခါမှာတွေ့ရဖေကတမျိုးတစ်ပုံဖြောင်းပြခဲ့ပါတယ်။ဖောင်တိန်မိသားစုကပိုက်ဆံရှိပြီးတော့အဆက်အသွယ်တွေလည်းရှိပါတယ်။ဒါဝေကသူ့အတွက်အသုံးဝင်နိုင်တယ်လို့ချက်ကမိုင်ကိုပြောပါတယ်။ Green စနစ်မှာဆိုတော့ပြဿနာတစ်ခုပေါ်ပေါက်နေပါတယ်။ FCL စရုပ်ကထွက်ပြေးသွားခဲ့ပါတယ်။ Andre ကအထိတ်တလန့်ဖြစ်ပြီးတော့စရုပ်ကိုခြေအားခန့်ရှာဖွေဖို့ဒရုန်းတွေဆေးလို့ရန်သူ့ရဲ့လုပ်ဖို့ကိုင်ဖက်ကိုအော်ပြောပါတယ်။အဲ့ဒီနောက်မြတ်သောခြုံတော်ရဲ့အထက်မှာကြောက်တုံးကြီးတုံးရဲ့ထိတ်ကိုတက်ပြီးတော့တောင်ကြားကိုဖျက်ကြည့်နေတဲ့ခွေးတစ်ကောင်ကိုကျွန်တော်တို့တွေ့နေရပါတယ်။မိုင်ကတော့သူ့အဖေရဲ့အကြံပေးချက်အရပါတီပွဲကိုတကယ်တက်ရောက်လာခဲ့ပြီး Sam ကယင်းနီးဖော်ရွေစွာနဲ့လာပြီးတော့နှုတ်ဆက်ပါတယ်။အဲ့ဒီနောက် Sam ကမီးတောက်ထွက်နေတဲ့လက်နက်တစ်ခုကိုယူလိုက်ပြီးစွန့်ပစ်ထားတဲ့ကားတစ်စီးကိုမီးရှို့လိုက်ကသူ့တငယ်ချင်းတွေကသူ့ကိုဗီဒီယိုရိုက်ကူးထားပါတယ်။သူကမိုင်ကိုမီးရှို့ဖို့ခေါ်ပေမဲ့မိုင်ကတဟာသူတကယ်တဘောကြတဲ့အရာမဟုတ်ဘူးလို့ပြောပြီးငင်းလိုက်ပါတယ်။အဲ့ဒီနောက်မိုင်ဟာရှောက်ပတ်ကြည့်လိုက်ပြီးတော့ကိုရောင်ကိုတွေ့ထွားကအဲ့ဒီအထဲမှာရှိနေတဲ့ဆိုင်ကယ်တွေကိုစမ်းကြည့်ရှင်ခဲ့ပါတယ်။ဆယ်ရာကသူ့အနောက်ထဲကိုလိုက်လာခဲ့ပြီးတော့သူတို့နှစ်ဦးကလည်းအချင်းချင်းတိကျွမ်းခဲ့ကြပါတယ်။သူမကစင်ကယ်တယောက်ဖြစ်ပြီးတော့သူမအမေဟာဒီမိသားစုစီမှာအလုပ်လုပ်နေတာဖြစ်တာကြောင့်ဒီချမ်းမှာအတူနေတာဖြစ်ပါတယ်။နောက်တနေ့မှာဆိုတော့အရက်အလွန်တောက်ပြီးမအီမတာဖြစ်နေတဲ့မိုင်ဟာသူ့အဖေနဲ့စကားပြောနေခဲ့ပါတယ်။သူ့ရဲ့အဖေကဆိုင်ကယ်ပြိုင်ပွဲဝင်တယောက်အနေနဲ့သူ့ရဲ့အတက်မွေးမှုဟာထာဝရတည်မြဲမှာမဟုတ်ဘူးလို့သူ့ကိုအကြံပြုပါတယ်။ဒါပေမဲ့မိုင်ဟာသူကဒီတစ်ခုမှပဲတော်တာဖြစ်ပြီးအဆင့်လည်းမကောင်းကောလိပ်လည်းမတက်နိုင်ဘူးလို့ဖြေပါတယ်။သူ့ရဲ့အဖေကသူတကယ်အကောင်းဆုံးစူးစမ်းတာဟာဆိုင်ကယ်စီးတာတစ်ခုပဲရှိတယ်လို့ပြန်ပြောပါတယ်။အဲ့ဒီနောက်ခွေးကိုရှာဖွေဖို့အတွက်ကြီးလက်ဒေတာကောင်းကင်အထက်မှာဒရုန်းတွေအပြုံလိုက်ပြန်တန်းနေတာကိုတွေ့နေရပါတယ်။ Andre ကစစ်တပ်အရာရှိဗိုလ်ကြီးဝက်ဘာစီကနေဖုန်းခေါ်ဆိုမှုရရှိပြီးတော့သူ့ရဲ့စရုပ်ကိုတရုပ်ပြဖို့မကြခင်ရောက်ရှိလာတော့မယ့် appointment တစ်ခုအကြောင်းသူ့ကိုတတိပေးပါတယ်။သူမကသူဒေါ်လာတန်း80ဘတ်ဂျက်ရထားပြီးအစင်တစ်ဖြစ်နေတဲ့စစ်တလင်းပြင်ရလတ်တွေကိုရေးရေးလေးမှမပြရသေးဘူးလို့ကောက်ချက်ပေးပါတယ်။ Green အဖွဲ့က PR ရှိနေတယ်ဆိုတာသိတာနေပါတယ်။ကြီးလက်ဒေတာမှာဆိုတော့ Mine က Sam နဲ့သူ့တငယ်ချင်းတွေရဲ့ဆိုင်ကယ် stand တချို့ရိုက်ကူးရေးမှာပါဝင်နေပါတယ်။ဖော်ရွေကောင်းမွန်ကြပုံပေါ်ပေမဲ့သူတို့ထဲကတယောက်ဟာသူ့ရဲ့ဆိုင်ကယ်စီထဲဆိုတာတပူဖောက်ထည့်လိုက်ပါတယ်အကျိုးဆက်အနေနဲ့သူ့ရဲ့နောက်ထပ် stand တစ်ခုမှာသူ့ရဲ့ engine ကရက်သွားပြီးတော့သူ့ကိုအတော်ကလေး drama ဆန်လေးဆိုင်ကျသွားစေခဲ့ပါတယ်အဲ့ဒီနောက်သူတို့အဖွဲ့ကအမိုင်ကိုသူတို့ရဲ့ GoPro ကင်မရာနဲ့အတူထားရစ်ခဲ့ပြီးတော့ဓာတ်စီနေနေတာပါတဲ့ဘူးတဘူးလည်းခြံထားပေးခဲ့ပါတယ်အိမ်ပြန်ရောက်ဖို့နီးလမ်းမရှိတော့ဘဲနဲ့မိုင်ဟာဒီညကိုတူပဲမှာနေရမလဲဆိုတာစတွေးခဲ့ရပါတယ်ကွန်တိန်နာကြီးတစ်ခုရှိနေတဲ့မြေရိုင်းဒေတာတစ်ခုကိုလေ့လာကြည့်နေနေFCL နဲ့သူပထမဆုံးအချိန်စတွေ့ခဲ့ပါတယ်။အစားကတော့ကြောက်ပြီးဆိုင်ကယ်နဲ့ထွက်ပြေးပေမဲ့သူ့ရဲ့တိချင်စိတ်ကခွေးကိုထပ်ပြီးတော့စူးစမ်းကြည့်ဖို့နောက်ပြန်လှည့်ရန်ဦးတည်ပေးခဲ့ပါတယ်။ဒီနေရာမှာလောင်စာဖြစ်ဖို့လွတ်နေတဲ့ FCL ကသူ့အနောက်ကိုပြေးလိုက်ခဲ့ပါတယ်။အနောက်ကနေအမီလိုက်ရင်းနဲ့ခွေးဟာဒဏ်ရာရသွားခဲ့ပေမဲ့မိုင်ကသူ့ကိုတွားပြီးတော့ကူညီပေးခဲ့ပါတယ်။ခွေးကမိုင်ရဲ့ဖုန်းကိုပြန်ပြင်ဖို့ညွှန်ကြားချက်တွေညွှန်ကြားပေးနိုင်ပြီးဒါကသူ့အတွက်တကယ်အကူအညီဖြစ်ခဲ့ပါတယ်။ဖောင်တိန်မိသားစုအိမ်မှာမိုင်ထိခိုက်ဒဏ်ရာရသွားတဲ့အကြောင်းစံတင်ထားတဲ့ဗီဒီယိုတစ်ခုကိုဆယ်ရာကကြည့်လိုက်ရပါတယ်။သူမကဒီအကြောင်းသူနဲ့ထိတ်ထိုက်ဖြေရှင်းပြီးတော့ဆမ်ကမိုင်ကိုတူလဲကျသွားတဲ့နေရာမှာပဲထားခဲ့တယ်ဆိုတာသိသွားခဲ့ပါတယ်။ဆယ်ရာကလည်းစိတ်ပူတွားခဲ့ပြီးတော့နေရာအတိအကျပြောပြဖို့တောင်းဆိုပါတယ်။သူမသူ့ကိုကူညီပေးချင်နေတယ်ဆိုတာသိတာနေပါတယ်။အဲ့ဒီအချိန်မှာမိုင်ကတော့သူပြန်ပြင်ပေးလိုက်ပြီးအခုမှလက်လက်ဆက်အသက်ပြောင်းဝင်လာတဲ့ဆေးရုပ်ခွေးနဲ့ကစားရင်အလုံများနေခဲ့ပါတယ်။ Green စနစ်ဌာနမှာဆိုတော့ Andre နဲ့သူ့ရဲ့လုပ်ဖော်ကိုင်ဖက် Randall တို့က FCL ကို share ခံပြီးတွားခဲ့ပါတယ်။
ရန်ဒေါ်ကသူ့ကိုထိန်းချုပ်ဖို့စိတ်ဝင်စားနေတဲ့အချိန်မှာအမ်ဒရစ်ကသူ့ရဲ့နီးပညာအတွက်လူတာစစ်ဆေးမှုပစ္စည်းတစ်ခုကိုအခုရှာတွေ့ပြီလို့ကြေညာလိုက်ပါတယ်။ရန်ဒေါ်ကလည်းဒီစိတ်ကူးကိုမကြိုက်တာတိတာနေပေမဲ့အမ်ဒရစ်ကဒါကိုထိန်းချုပ်နေပုံပေါ်နေပါတယ်။ဆယ်ရာဟာမိုင်ကိုကူညီပေးဖို့ရောက်လာခဲ့ပါတယ်။သူကသူမကိုတငယ်ချင်းတယောက်အဖြစ် F7 နဲ့မိတ်ဆက်ပေးလိုက်ပြီးစိတ်ရုပ်ကိုကြောက်နေစိတ်ကိုကြောဖြတ်နိုင်ဖို့ကူညီပေးပါတယ်။အဲ့ဒီနောက်နေဝင်ရီတရောမှာသူတို့နှစ်ယောက်အကြားကြည်နူးဖွယ်ရိုမတ်တစ်တွေစတင်ပေါက်ဖွာလာပါတယ်။သူတို့ကညဖက်စခန်းချကြပြီးတော့မိုင်ဟာတကယ်တော့ F7 ဟာကြီးပေါက်ဝင်နဲ့ပြည့်နေတယ်ဆိုတာကိုရှင်းပြပါတယ်။အကျိုးဆက်အနေနဲ့ဆယ်ရာကခွေးကိုသူ့ရဲ့ပိုင်ရှင်တွေစီပြန်ပို့ဖို့တိုက်တွန်းပေမဲ့မိုင်ကတော့အတိုက်အခံပြုနေပါတယ်။အဲ့ဒီနောက်မှာဆိုတော့ F7 ကသူ့ခေါင်းအပေါ်မှာပါတဲ့ projector တစ်ခုကိုအသုံးပြုပြီးတော့အဆင်ပြေတဲ့ line show လေးတစ်ခုဖန်တီးပေးတာကြောင့်သူတို့နှစ်ယောက်ကစကားကြပါတယ်။နောက်တနေ့မှာဆိုတော့ F7 ကိုဘာလို့ရမလဲဆိုတာသူတို့ငင်းကုန်ကြပါတယ်။နောက်ဆုံးမှာဆိုတော့မိုင်ဟာသူတို့နဲ့အတူသူ့ကိုခေါ်ခဲ့ဖို့ဆယ်ရာကိုစီးအောင်နိုင်လိုက်ပါတယ်။လမ်းမှာဆိုတော့သူတို့ကဓာတ်စီဆိုင်တစ်ခုမှရက်လိုက်ကြပါတယ်။ F7 ကဓာတ်စီရွယ်အတွက်ပိုက်ဆံပေးုံတမကသူ့တငယ်ချင်းအစ်စ်တွေကိုကူညီပေးတဲ့အနေနဲ့ ATM ကိုပါထုတ်ပေးလိုက်ပါတယ်။သူတို့ကငွေသားကိုပျော်ရွှင်ဝမ်းမြောက်စွာနဲ့လက်ခံလိုက်ကြပြီးတော့ဆယ်ရာသူမရဲ့နေရန်ဆေးမှုပကြီးကိုလေ့ကျင့်တဲ့စွန့်ပစ်ထားတဲ့အဆောက်အဦတစ်ခုစီသူ့ကိုခေါ်သွားခဲ့ကြပါတယ်။ဆယ်ရာကသူမရဲ့ပကြီးလေးရကိုပြသနေစင်မှာပဲ F7 ကကြားဝင်ခဲ့ပါတယ်။သူဟာသူဘဲကနေလာတလဲဆိုတာနဲ့သူ့ရဲ့ရွယ်ချက်ကဘာလဲဆိုတာကိုရှင်းပြပေးဖို့နေရာအပေါ်မှာဗီဒီယိုတစ်ခု projector ထိုးပြပေးပါတယ်။အဲ့ဒီအချိန်မှာသူကလူသားတစ်ယောက်နဲ့တွဲဖက်နိုင်တဲ့သူ့ရဲ့ဆွမ်းရည်ကိုမိတ်ဆက်ပေးပြီးတော့မိုင်ကိုတတ်ထုအဝိုင်းပစ္စည်းလေးတစ်ခုပေးပါတယ်။မိုင်ကနှစ်ဦးပေါင်းစည်းမှုစတင်ဖို့အဲ့ဒီအရာလေးကိုဖိလိုက်ပါတယ်။ဒီနေရာမှာခွေးကဖန်ဆီးမှုကိုရင်ဆိုင်ရရင်တော့ကိုဖျက်ဆီးနိုင်တဲ့စွမ်းရည်ရှိတယ်ဆိုတာကိုလည်းကျွန်တော်တို့သိလိုက်ရပါတယ်။ဆယ်ရာကိုရှာဖွေဖို့တူမအမေရဲ့ဖုန်းထဲမှာ app တစ်ခုကိုအသုံးပြုပြီးတော့ဆမ်ကလည်းလေးဘိန်းဆိုင်ကယ်နဲ့အဲ့ဒီအဆောင်အဦကိုရောက်လာခဲ့ပါတယ်။သူမနဲ့မိုင်အကြားကဖူးတစ္ဆအချစ်ရေးကိုမနာလိုဖြစ်နေတယ်ဆိုတာသိတာလေကသူ့ရဲ့ပြိုင်ဖက်ကိုလက်တီးနဲ့ထိုးခဲ့ပါတယ်။မိုင်ကရှောင်းလိုက်ပြီးတော့ F7 ကကြားဝင်ကူညီပေးခဲ့ပါတယ်။မိုင်ဟာဆမ်ကိုနာကျင်အောင်မလုပ်ဖို့ခွေးကိုညွှန်ကြားပြီးမဲ့ချက်ချင်းပဲထွက်သွားခိုင်းခဲ့ပါတယ်။အမ်ဒရစ်ကဒီလိုတုံ့ပြန်ချက်တွေကိုစိတ်လှုပ်ရှားစွာနဲ့စောင့်ကြည့်နေပါတယ်။အချိန်သတ်မှတ်ထားတာထက်6လနောက်ကျနေပေမဲ့ဒီစမ်းသပ်မှုကသူတို့ကို9နှစ်လောက်ရှေ့ကိုပို့ပေးနိုင်လိမ့်မယ်လို့သူကယုံကြည်နေပါတယ်။ရန်ဒေါ်ကတစုံတယောက်နာကျင်သွားမှာကိုကြောက်နေပေမဲ့အန်ဒရစ်ကတော့တိတ်ပြီးတော့စိတ်မပူပါဘူး။သူကသူတို့လောက်ကင်တဲ့လုပ်ငန်းကိုလုပ်ဖို့ကင်ဖက်အားတတိပေးပါတယ်။အဲ့ဒီညမှာမိုင်ကအင်ကိုပြန်ရောက်လာပြီးတော့ F7 အကြောင်းသူ့ရဲ့အဖေကိုပြောပြကဆမ်နဲ့သူ့တငယ်ချင်းတွေကတော့အဆောင်ဦးဟောင်းကိုထွက်လာကြပါတယ်။သူတို့ကဆေးရုပ်ရက်နေတဲ့နေရာအထက်ဓာတ်စီဝဲလောင်းထည့်ပြီးတော့မီးတောက်လက်နက်နဲ့ခွေးကိုမိရှို့ခဲ့ကြပါတယ်။အန်ဒရစ်ကကြည်နေတဲ့ယူကျုံးမရဖြစ်နေစဉ်လိုင်းပြတ်သွားခဲ့ရပါတယ်။ဆေဝါကလည်းလူမှုကွန်ရက်အပေါ်မှာတင်ထားတဲ့ပုတ်တစ်ခုကနေတိုက်ခိုက်မှုကိုတွေးခဲ့ရပြီးတော့မိုင်နဲ့အတူနောက်ထပ်ကယ်ဆယ်ရေးမစ်ရှင်ထွက်လာခဲ့ရပါတယ်။ F7 ကမိုင်ရဲ့ဖုန်းကနေတဆင်ညွှန်ကြားမှုတွေနောက်တစ်ကြိမ်ထပ်ပို့ပေးပါတယ်။သူတို့ကသူ့ကိုသူမရဲ့နောက်တွဲရံပေါ်တင်ပြီးတော့ခွေးရဲ့ညွှန်ကြားချက်တွေအတိုင်းကုံလောင်ရုံတစ်ခုကိုတွားကြပါတယ်။အဲ့ဒီနေရာမှာသူတို့ကိုစတင်ပြင်ဆင်ပေးကြပါတယ်။တာဝန်တွေအားလုံးပြီးဆုံးသွားပြီးတော့အပြည့်အဝပြန်လည်စတင်နိုင်ဖို့နာနာရီခွဲလောက်စောင့်ရံပြောပါတယ်။အခုတော့ grain စနစ်ကခြေအားထက်ခတ်နေခဲ့ပြီး F7 ကိုပြန်ခေါ်တော့ဖို့စီစဉ်ကြပါတယ်။ကိုယ်စလေတယောက်ကချက်ပြက်အင်ကိုရောက်လာခဲ့ပြီးတော့တဲလွန်ဆောက်ရီရှာဖို့အင်အထဲကိုအတင်းဝင်ရောက်ပါတယ်။ဒါပေမဲ့ချက်ကအားသုံးတဲ့ဒီလောက်ရက်ကိုကျင်းနာနေပေးမနေပဲလေးများနဲ့အချိန်ရွယ်ရှင်းရှောက်ရင်ဒီလူကိုလက်နက်ချစီကကြိုးတုပ်စစ်ဆေးခဲ့ပါတယ်။နှစ်ဦးတွဲကိရိယာကိုတူရှာမတွေ့နိုင်အောင်လဲတီရှာလုပ်ခဲ့ပါတယ်။ F7 online ပြန်ဖြစ်လာပြီဖြစ်တာကြောင့် Android ကသူ့ရဲ့တီးနေရာအစ်ကိုတိရှိသွားပြီးပြန်လဲဖော်ဆောင်ဖို့ကိုအဖွဲ့တစ်ဖွဲ့ဆေးလွတ်လိုက်ပါတယ်။သူတို့တွေဟာကုံလောင်ယုံအထက်ဝင်လာကြပြီးတော့ပြန်လဲစတင်ရေးလုပ်ငန်းစဉ်ကပြီးပြည့်စုံဖို့လွတ်နေသေးပေမဲ့စကန်ပိုင်းလောက်တာကြံနေသေးပါတယ်။မကြခင်အချိန်ပြည့်သွားခဲ့ပြီးတော့ F7 ဖမ်းချုပ်မခံရအောင်တားမြစ်ဖို့မိုင်ကလည်းအာယုံပြောင်းအောင်လုပ်လိုက်ပါတယ်။အဖွဲ့သားတွေကအမြန်ထိန်းချုပ်ခံလိုက်ရပြီးတော့ F7 ထွက်ပြေးဖို့လွတ်နေတဲ့အခွင့်အရေးရရှိသွားခဲ့ပါတယ်။သူကဆမ်ရဲ့အန်ဒီယကိုရှင်းထုတ်ဖို့မစ်ရှင်လုပ်ပေးပါတယ်။ F7 ကစီးဝယ်ထွက်ဖို့တွားနေတဲ့ဆမ်နဲ့သူ့ရဲ့အဖွဲ့ကိုရှာတွေ့သွားပြီးတော့အနောက်ကနေစလိုက်ပါတယ်။သူကသူတို့နောက်ပါတီပွဲတစ်ခုကိုလိုက်တွားခဲ့ပြီးခေါမိုးပေါ်ကနေခုံစင်းကဆမ်အနောက်ကိုပြေးလိုက်ခဲ့ပါတယ်။ဒါပေမဲ့ဆမ်ကကားတစ်စီးအောက်မှာဝင်ပုန်းခိုနိုင်ခဲ့ပါတယ်။သူ့ရဲ့တခြားပါတီစင်တဲ့သူတွေအားလုံးကလည်းထွက်ပြေးကြစဉ်မိုင်းနဲ့ဆယ်ရာတို့ကဆိုင်ကယ်နဲ့ရောက်လာကြပါတယ်။ဆမ်ကမီးတောက်လက်နက်နဲ့အသုံးပြုပြီးတော့ခွေးကိုတားထားနိုင်ခဲ့ပေမဲ့မကြခင်အဲ့ဒီလက်နက်ကလောင်စာကုန်သွားခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့တငယ်ချင်းအတိအကျမဟုတ်တဲ့လူတွေကသူ့ကိုကယ်ဖို့နောက်ဆုံးမိနစ်လေးမှာကြားဝင်လာခဲ့ပါတယ်။ရုတ်တရက်ဘဲကနေရောက်လာမှမတိတဲ့ဒရုန်းတီတီလေးတွေအုပ်လိုက်ကြီးပေါ်လာက F7 ကိုဝိုင်းထားကြပါတယ်။သူတွေကသူ့ကိုလက်စီးဓာတ်ပြီးတက်လိုက်ကြပုံပေါ်ပြီးတော့သူကလည်းလဲကျသွားခဲ့ရပါတယ်။
သူ့ကိုသူ့ရဲ့လူတာအပေါင်းပါတွေနဲ့သူ grain စနစ်စီပြန်ခေါ်သွားခဲ့ပါတယ်။အန်ဒရစ်ကအကောင်းဆုံးကြိုးစားပေမဲ့လည်းအတွဲစနစ်ကိုမဟန်နိုင်ခဲ့ပေနဲ့သူဒီကရီယာကိုလိုအပ်တယ်လို့မိုင်ကိုပြောခဲ့ပါတယ်။မိုင်ကသူ့ရဲ့ဆန္ဒတွေကိုလိုက်လျောပြီးဖို့ငင်းခဲ့ပြီးတော့ project ရဲ့ကျင်းဝတ်တွေကိုမေးခွန်းထုတ်ခဲ့ပါတယ်။ဒီအချိန်မှာ Randall က Sarah ကိုခေါ်လာခဲ့ပြီးတော့ Amrit က tablet တစ်ခုကနေတူထိန်းချုပ်နေတဲ့ app ကိုအသုံးပြုကာ Sarah ကိုချိန်ချောက်ခဲ့ပါတယ်။ Sarah ကသူမအရှိမလေ့ကျင့်ပေးခဲ့တဲ့အတိုင်းလက်တပြတ်မီးအောင်တစ်ခုကိုအသုံးပြုပြီးတော့ခွေးနဲ့ဆက်သွယ်နိုင်ခဲ့ကခွေးကတရားဝင်အသုံးပြုသူတယောက်ဖြစ်သူမကိုမတ်မိသွားပါတယ်။ပြဿနာကိုမဖြေရှင်းနိုင်ခင်မှာပဲအမေရိကန်စစ်တပ်ကအန်ဒရစ်ကိုဖမ်းဆီးဖို့ရောက်လာခဲ့ပါတယ်။ပြည်သူတွေကိုအန်ဒီယာရှိစေတဲ့အတွက်ဒါကိုရန်ဒေါကသတင်းပေးလိုက်ပုံပေါ်ပါတယ်။သူတို့ရဲ့အဖိုးတန်ပစ္စည်းလို့သူတို့ရည်ညွှန်းတဲ့အရာရာတိုင်းကိုပြန်လည်ကဲတင်ပေးဖို့ရောက်လာကြပါတယ်။အာယုံပြောင်းဖို့အတွက်ဆေရာကဌာနအထက်ကနေအယူအဆထွက်သွားခဲ့ပါတယ်။သူမကိုလက်ထိတ်ခတ်လိုက်တဲ့အချိန်မှာ app ဆဲနဲ့သူ့ရဲ့ဆိုင်ကယ်သမားတငယ်ချင်းတို့ကအချိန်နဲ့တိုးထွက်လာခဲ့ပြီးမိုင်ကလေးဘက်လေးလံချန်စီယိုကိုခုံကျော်ဖို့သူ့ရဲ့တငယ်ချင်းရဲ့ကြောကိုအတုံးပြုခဲ့ပါတယ်။သူတို့နှစ်ယောက်ထွက်ပြေးကြပေမဲ့ဒရုန်းတွေကအမြန်ပဲလိုက်လာကြပါတယ်။သူတွေကပြေးနေစေဖြစ်တဲ့ app ဆဲကိုတစိမ့်တစ်ပိုင်းများမလှုပ်ရှားနိုင်အောင်လှုပ်လိုက်ကြပြီးတော့စက်ရုပ်ခွေးကလည်းကိုယ်တိုင်ဖြတ်စည်းမှုကိုစတင်ကပောက်ကွဲထွက်သွားနိုင်ခဲ့ပါတယ်။ဒါပေမဲ့ဒါဟာဆက်လက်အဆုံးသတ်မဟုတ်သေးပါဘူး။စစ်တပ်ထောင်မှာဝက်ပါကအန်ဒရစ်ကို FC ရဲ့ကုတ်နံပါတ်ပြန်ပေါ်လာပြီလို့အသိပေးပြီးဒီနောက်ွယ်ကလူဟာသူ့လားလို့မေးခဲ့ပါတယ်။အန်ဒရစ်ကတော့ငင်းဆိုခဲ့ပါတယ်။မိုင်နဲ့ဆီရာတို့ကတော့ချက်ကိုနှုတ်ဆက်ပြီးစစ်တပ်ကနေနေရာလုံးထောက်ပံ့ပေးတဲ့စကောလာရှိတဲ့ကောလိပ်ကိုထွက်လာကြပါတယ်။သူတွေကတကယ်ခွေးလေးတစ်ကောင်နဲ့ကန်းရှည်တစ်ခုမှကစားနေကြစဉ်မိုင်ကသူ့အဖေစီကနေစာရလာပါတယ်။စာအိတ်အထဲမှာဆိုတော့ FC ရဲ့အတွဲပေါင်းဆက်မှုတော့လေးပါလာပါတယ်။သူက app ဆဲအသက်ပြန်ရှင်လာမလားဆိုတာကိုသိရဖို့ဒီအရာလေးကိုနှိပ်လိုက်ပါတယ်ချက်ချင်းဆိုသလိုပဲသူတို့နှစ်ယောက်လုံးရဲ့ဖုန်းတွေအထဲ message တွေဝင်လာပါတယ်မယုံနိုင်ဖွယ်ရာကောင်းစွာနဲ့ပဲ app ဆဲအသက်ရှင်နေစေဖြစ်ပါတယ်ဆက်လန်းကလည်းဒီမှာပဲပြီးဆုံးသွားပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးထူးတင်ရှိပါခင်ဗျာ